တရုတ်နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပနေတဲ့အာရှအကစားပြိုင်ပွဲရဲ့ယနေ့ပွဲစဉ်မှာမြန်မာတင်းဟာဘင်္ဂလားဒေ့ရှ်နဲ့အဖွင့်ပွဲအချင်းမြန်ကစားသွားခဲ့ပါတယ်မြန်မာတင်းဟာရန်ကျော်ထွေးနီမူနိုင်လုံးနဲ့ပွဲထွက်လာခဲ့ပါတယ်ပွဲစကတဲ့နတင်းစလုံးဟာတိုက်စစ်ဆင်ကစားဖို့ထက်တစ်ဖက်နဲ့တစ်ဖက်အမားနဲ့အောင်တာကစားနေခဲ့တာကြောင့်ပွဲအင်းနေခဲ့ပါတယ်ဝင်စားချိန်33မိနစ်မှာတော့နေမူးနိုင်ရဲ့အဝေးကန့်ချက်ဘူပေါင်းနဲ့အတော်လေးလွဲသွားခဲ့ပါလေ။ဝင်စားချိန်43မိနစ်မှာဝင်းလေးအောင်ရဲ့ပေးပို့မှုကိုရန်ကျော်ထွေးလူကျုံထောက်ကြောက်ကိုဖျက်ကျော်နိုင်ခဲ့ပေမဲ့စီချတိုင်ကလူကျုံပေါ်ဖြစ်တက်မှတ်ပြီးခဲ့ပါလေ။ရုပ်တန့်အနေကြက်ွဲရအဆူပါဖြစ်ရဟာလူကျုံခက်ခြင်းမရှိတာကြောင့်မြန်မာတင်းနိမ့်နှသွားခဲ့ရပါလေ။ပထမပိုင်းမှာတော့ဘူးမရှိတည်ဖြစ်တာပွဲပြီးဆုံးသွားခဲ့ပါလေဒုတိယပိုင်းအစမှာမြန်မာအတင်းဟာရန်ကျော်ထွေးနေရမှာခွန်ကျော်စင်ဟင်းနဲ့အပြောင်းလဲပြုလုပ်ပြီးပုံမူဖျားပေးကစားလာခဲ့ပါလေပွဲကစားချိန်53မိနစ်မှာဘင်္ဂလားဒေ့ရှ်အတင်းဆရှိကိုက်စီမူဂုံဆက်ဝိုင်းအတွင်းအခွင့်ရရှိသွားခဲ့ပါလေအဆိုပါဖရီကစ်ကန်ချက်ဟာအတော်လေးကောင်းမွန်ခဲ့ပြီးဂိုးတိုင်ထစ်သွားခဲ့တာကြောင့်မြန်မာအတင်းတက်တရာရသွားခဲ့ပါလေ။အဲ့နောက်မြန်မာအတင်းဟာဘောလုံးပိုက်ဆိုင်မှုအသာဖြင့်ပုံမူဖိအားပေးကစားလာနိုင်ခဲ့ပါလေ။ပွဲကစားချိန်53မိနစ်အရောက်မှာကျော်စင်ဟင်းရဲ့ဘဲတောင်ပန်းတစ်ဆင့်ပေးပို့မှုကိုဖျက်ဖြိုးဝေးအပိုင်ကန်ခွင့်ရရှိခဲ့ပေမဲ့ဂိုးရမကကွယ်သွားခဲ့ပါလေ။အနိုင်ကိုရရှိဖို့အတွက်မြန်မာတင်းဟာတရဆတိုက်စစ်ဆင်လာခဲ့ပါလေ။ဘွေကစားချင်64မိနစ်မှာကျိုးစင်ဟင်းရဲ့တောက်ကံပေါ်ပြပမှုမှတစ်ဆင့်တဲဟင်းဆိုးမြေမကြကန့်သွင်းခဲ့ပေမဲ့လွဲချော်သွားခဲ့ပါလေ။ဝင်းကစားချိန်66မိနစ်မှာတော့ကျိုးစင်ဟင်းရဲ့ဘဲတောင်ပန်းနဲ့ဖြတ်သိမ်းပေးပို့မှုကိုကြိုင်ဖက်နောက်ထပ်လူရှင်းထုတ်ရအောင်နဲ့လမ်းကြောင်းပြောင်းပြီးဂိုးဝင်သွားခဲ့တာကြောင့်မြန်မာအတင်းဦးဆောင်ဂိုးရရှိသွားခဲ့ပါလေဝင်းကစားချိန်95မိနစ်မှာတော့ဘင်္ဂလားဒေ့ရှ်ကစားသမားရဲ့အပိုင်ကျူထွက်မဲ့အခြေအနေကိုရက်ခတ်မင်းဆွဲပြီးဟန်တာခဲ့တာကြောင့်တိုင်းရိုင်းအနီကပြထုတ်ပယ်လိုက်ပါလေ။အဆိုပါအခြေအနေဟာဂိုးရဖို့ရခိုင်နှုန်းများတဲ့အခြေအနေဖြစ်နေခဲ့တာကြောင့်တိုင်းရိုင်းအနီကဖြစ်ထုတ်ပယ်ခံရခြင်းဖြစ်ပါလေ။အဆိုပါပြည်တော်ဘောကန့်သွင်းရတွင်လည်းအတော်လေးကောင်းမွန်ခဲ့ပေမဲ့ဂိုးရမပြည့်ဖြုံသူလက်ဆောင်ပြကကွယ်သွားခဲ့ပါလေ။နောက်ပိုင်းပွဲကစားချင်းတွေမှာမြန်မာအတင်းဟာခြေပကိုပြန်မပေးရရေးအတွက်ခန့်စစ်ပိတ်ကစားသွားခဲ့ပါလေ။နောက်ချင်းချင်းပိုးရောက်မှာဘင်္ဂလားဒေ့ရှ်အတင်းညတောင်ပန်းနဲ့ထူဖောက်ဝင်ရောက်လာပြီးဂူကန်တွင်ခဲ့ပေမဲ့ဂူဘာရန်ထိသွားခဲ့တာကြောင့်မြန်မာအတင်းတက်တရာရသွားခဲ့ပါလေ။ပွဲပြီးမှာတော့မြန်မာအတင်းဟာဘင်္ဂလားဒေ့ရှ်အတင်းကိုတကူဘူးမရှိဖြစ်အနိုင်ရရှိသွားခဲ့ပါလေ။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။